အလုံးဝမင်္ဂလာပါရှင်ကျမတို့ခုတက်ဆက်ပေးမှာတော့ကုန်းမောင်ခေရာဇဝင်နေထဲမှာထင်ရှားကြော်ကြခဲ့တဲ့အမျိုးသမီးတွေရဲ့အကြောင်းကိုပြောပြပေးသွားမယ်ရာဇဝင်တွေကအဋ္ဌိယဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်စင်ပြူမရှင်လို့ပြောလိုက်တာနဲ့ကုန်းမောင်တစ်ခွင်မှာမသိသူမရှိသလောက်ကြော်ကြတဲ့အမျိုးသမီးကြီးဖြစ်ပါတယ်တာယာရီမင်းလက်ထက်ကစပြီးမြန်မာပြည်ကြီးသူ့ကျွန်ကြားရောက်ခဲ့တဲ့အထိကုန်းမောင်ခင်နှောင်းမိုင်းမှာတက်ရှိထင်ရှားကျင်လည်ခဲ့တဲ့တမိုင်းတွေကဆက်လိုက်ကြော်ကြီးဆိုလဲမမှားပါဘူးတကယ်တော့စင်ပြူမရှင်ဟာနာမည်ကောင်းတဲ့လူသိများတော့မဟုတ်ပဲမင်းညီမင်းသားတွေမင်းသမီးတွေမိဖုရားတွေကိုတတ်ခဲ့တဲ့နန်းတွင်းလူသက်ပွဲရဲ့အဓိကကြိုးကင်သူအဖြစ်လူသိများတာဖြစ်ပါတယ်စင်ပြူမရှင်ကိုတော့ဗာကြီးတော်မင်းတရားကြီးနဲ့နမ်မတော်ကြီးရှင်မင်းနူလို့ခေါ်တဲ့နမ်မတော်မေနူတို့ကဖွားမြင်ခဲ့တာဖြစ်ပြီးငယ်နာမည်ကမေသိန်းဖြစ်ပါတယ်မိခင်ဖြစ်သူနမ်မတော်မေနူကိုတာယာဝရီမင်းကကွပ်မျက်လိုက်တဲ့အချိန်မှာမေသိန်းဆိုတဲ့စင်ပြူမရှင်လောင်းလျာလေးဟာအသက်12နှစ်အရွယ်သာရှိပါသေးတယ်ဖခင်ကလည်းနန်းကြပြီးမကြမ်းမမာဖြစ်မိခင်ကလည်းကွက်မြက်ခံလိုက်ရဆိုတော့မေသိန်းရဲ့စိတ်ထဲမှာ12နှစ်သမီးအရွယ်လောက်ကလေးကယာဒူးအာနာရီရဲ့လောက်ကိုင်းနိုင်စွမ်းစီရင်နိုင်စွမ်းကိုကောင်းကောင်းသဘောပေါက်ခဲ့ဟန်တူပါတယ်ဒီလိုကောအခြေအနေနဲ့မေတော်နမ်းမတော်မေနုစီကအမွေရခဲ့တဲ့ထမြတ်မှုအရေးမြင့်မှုတကူကောင်းဆံမှုတွေကိုပေါင်းဆက်လိုက်တဲ့အခါမှာတော့အမေတူသမီးပီတာစွာပဲကုန်းမောင်ရာဇဝင်မှာနမေပြက်နဲ့ကြော်ကြားခဲ့ပါတော့တယ်စင်ပြူမရှင်လောင်းလျာဖြစ်တဲ့မေသိတရာအလေနန်းရမိဖုရားဖြစ်လာခဲ့ပုံနဲ့ပတ်သက်ပြီးလိလာသူတွေအကြားပါဇက်ရာဇဝင်အမျိုးမျိုးလဲထွက်ပေါ်ခဲ့ပါတယ်အဲ့ဒါတော့မေတော်နမ်မတော်မေနုကွက်မြက်ခံရတဲ့အချိန်မှာအမိမဲ့သွားတဲ့မေသိလေးကိုတာယာဝရီမင်းရဲ့သမီးရောစัจจဒေဝီမင်းသမီးကကောက်ယူမွေးစားခဲ့ပါတယ်စัจจဒေဝီမင်းသမီးဟာသီလသမารီတိတ်ခါနဲ့ပြည့်စုံလွန်လာကြောင်းတာယာဝရီမင်းနဲ့တကွာအတိုင်းသူပြည်သားအားလုံးကရိုသေလေးစားရတဲ့သူပါဒီလိုအများကစံထားရလောက်အောင်ကြီးညိုခံရသူဖြစ်တဲ့စัจจဒေဝီမင်းသမီးကိုမင်းတို့မင်းနန်းတက်တဲ့အခါတောင်ညာဆန်ဖြစ်ချီးမြှောက်ခဲ့ပါတယ်စัจจဒေဝီမင်းသမီးလေးကသူကောက်ယူမွေးစားထားတဲ့ညီမတော်လေးနှစ်ပါးဖြစ်တဲ့မဲသဲနဲ့လှိုင်းမျိုးစားမင်းသမီးလေးကိုအလွန်ကျင်နာတယ်လို့ဆိုပါတယ်။ဒါကြောင့်စัจจဒေဝီမင်းသမီးမိဖုရားကောင်းကြီးဖြစ်တဲ့အခါမဲသဲကိုသူကျွမ်းဝင်တဲ့မင်းနှုံးအရှင်နဲ့ကြည်ဖြူခဲ့တယ်လို့လှိုင်းမျိုးစားမင်းသမီးလေးကိုလည်းအိမ်ရှိဆန်ကနောင်မင်းသားကြီးနဲ့နေရာချထားပေးခဲ့ပါတယ်။နောက်မြောက်မှလည်းမဲသဲတို့သာမကမင်းနှုံးအရှင်ကောက်ယူထားတဲ့မိဖုရားနဲ့ကိုလုတ်တော်တွေအားလုံးကိုလည်းသူကအမကြီးတပွဲစောင့်ရှောက်ခဲ့ပါတယ်။စัจจဒေဝီမိဖုရားကြီးမဲသိန်းနဲ့ပတ်သက်ပြီးတော့သမီးတော်တွေရဲ့နားထွင်းမင်္ဂလာပွဲကြားမှာစိတ်တော်ကြွက်ရတယ်လို့ဆိုပါတယ်။နားထွင်းမင်္ဂလာပွဲဆိုတာကတော့ဘုရင်နဲ့မိဖုရားကောင်းကြီးသားရာဇပလင်ပေါ်မှာထိုင်ပြီးချီးမြှောက်ရလေရှိတာပါ။ဒါအောင်မဲသိန်းကနားထွင်းမင်္ဂလာပွဲအခမ်းအနားစတော့ပလင်အနောက်ဖက်လေကားကနေတက်ပြီးမင်းနှုံးမင်းကြီးဘေးမှာဝင်ထိုင်လိုက်ပါတယ်။စัจจဒေဝီမိဖုရားကြီးဟာစိတ်လက်ညှိုညင်သွားပေမဲ့လို့သဘောရာကြီးစွာနဲ့အခန္ဓာပြီးဆုံးတဲ့အထိအဲ့ဒီအတိုင်းပဲထိုင်ခွင့်ပြုခဲ့ပါတယ်ဒါပေမဲ့မေသိရဲ့ဒီလိုလောက်ရက်ကနန်းတော်တစ်ခုလုံးနဲ့တကွအတိုင်းသူပြည်သားတွေကြည်ညိုတဲ့စัจจဒေဝီမိဖုရားကောင်းကြီးအပေါ်မခံလေးစားလုပ်ခဲ့တယ်လို့ဖြစ်နေတာဆိုတော့အဲ့ဒီကစပြီးနမေပြန်နဲ့စတင်ကြော်ကြားခဲ့တယ်လို့ဆိုပါတယ်မင်းတို့မင်းကြီးကဒီအကြောင်းနဲ့ပတ်သက်ပြီးမေသိကိုဆုံးမတဲ့အခါမှာလေမေသိက"အိုးကို့သမီးတွေကိုနားထွင်းတော်မို့ဒီလိုဝင်ကြည့်ရဘာဖြစ်တော့မောင်ဖရားရဲ့"ဆိုပြီးတုံ့ပြန်ပါတဲ့စိတ်နှလုံးတော်နူးညံ့တဲ့မင်းတို့မင်းကြီးကတော့ဒီကိစ္စနဲ့ပတ်သက်ပြီးဘာကိုမှထပ်မမိတ်ကြပဲကြည်ဖြူခဲ့ပါတယ်ဒီလိုနဲ့စัจจဒေဝီမိဖုရားကြီးကံတော်ကုံသွားတဲ့နောက်မှာတော့မင်းတို့မင်းကြီးရဲ့ဆောင်ရနန်းရမိဖုရားများအကြားမိဖုရားကောင်းကြီးနေရာကိုဘသူဆက်ခံမလဲဆိုတဲ့မျှော်လင့်ချက်ကကြည့်ရရိုက်ခဲ့ပါတယ်။ဒီအထဲမှာမဲသိရတော့အဆိုးဆုံးဖြစ်မယ်ထင်ပါရဲ့။အကြောင်းကတော့
မဟာယာဇိနာဓိပတိပထုမယရဏဒေဝီဘွဲခံအလယ်နန်းယမိဖုရားကြီးမေသေးဟာမဟာစီမဟာသွေးစစ်စစ်ဖြစ်ပြီးနန်းတော်ထဲမှာသူသားလျင်မိဖုရားကောင်းကြီးနေရာနဲ့အထိုက်တန်ဆုံးသူဖြစ်နေလို့ပါဒါပေမဲ့တခြားဆောင်ရနန်းယမိဖုရားငယ်တွေကမင်းတို့မင်းကြီးစီငိုယိုးပြီးအလယ်နန်းယမိဖုရားကြီးဟာစိတ်ထက်လှပါတယ်အရှင်မဖုရားသာမိဖုရားကောင်းဖြစ်သွားရင်ကျမတို့တော့ဒီထက်ပိုပြီးအနေအထိုင်ကျက်တဲ့ကစိတ်ဆင်းရဲရပါတော့မယ်။ဒါကြောင့်သူအုပ်ချုပ်တဲ့အောက်ကိုမတွတ်သွင်းပါနဲ့။အရှင်မင်းတရားကြီးတနာငဲ့ညာပါလို့ရှောက်တင်ကြပါရဲ့။ဒီခါမင်းထုံးမင်းကြီးကလည်းမေသေးရဲ့စိတ်ထပ်ပုံကိုသိပြီးဖြစ်တာကြောင့်တခြားမိဖုရားရဲ့တောင်းဆိုချက်ကိုလက်ခံလိုက်ပါတော့တယ်။မေသေးဟာဘလောက်ပဲကြိုးစားကြိုးစားမင်းထုံးမင်းကြီးကတော့မိဖုရားကောင်းကြီးနေရာကိုတင်မြှောက်စင်မပြူခဲ့ပဲ။စိတ်တော်ပြေလျော့သွားအောင်ဆိုပြီးတဝဲမျိုးဝဆက်သားတဲ့ဆင်ဖြူတော်မကိုပေးသနာပြီးတော့ဆင်ဖြူမရှင်မိဖုရားကြီးလို့ခေါ်တွင်စေခဲ့ပါတယ်တောင်ညာဇံမိဖုရားကြီးဆိုတဲ့ဂုံတူဝိသေသကလွှဲရင်အစာအယောင်တွေလည်းတိုးမြင့်ခံစားခွင့်ပေးခဲ့ပါတယ်ကိုမောင်ခေရဲ့သမိုင်းကြောင်းတစ်လျှောက်မှာဆင်ဖြူပိုင်ဆိုတဲ့အမျိုးသမီးရဲ့လို့ဆင်ဖြူမရှင်တယောက်သာရှိခဲ့တဲ့အတွက်လည်းအင်မတန်မှမျက်နှာပွင့်လန်းခဲ့ပါတယ်ဒါပေမဲ့ဆင်မြူမရှင်ကတော့ဒီလောက်နဲ့မကျေနပ်နိုင်ပါဘူး။သူ့ကိုတောင်ညာဆန်အယောင်မထားဖို့ဝိုင်းဝန်းပြောဆိုခဲ့ကြတဲ့မိဖုရားအားလုံးရဲ့နာမည်စင်းကိုအညိုကြီးကြီးနဲ့မှတ်ထားခဲ့ပြီးနောက်မှတကယ်လေးလက်စားပြန်ချခဲ့ပါတယ်။ဒီလိုနဲ့မင်းတို့မင်းကြီးမကျန်းမာတဲ့အချိန်ကိုရောက်ရှိလို့လာခဲ့ပါတယ်။မင်းတို့ဘရင်ဟာညီလာခံလဲမဝင်နိုင်။တိုင်းပြည်ရေးရာတွေကိုလည်းမခန့်ခွဲနိုင်ပဲ။တလွန်ညောင်ဆောင်မှသာလဲလျောင်းနေရတဲ့အခါမှာတော့ရွှေနန်းတော်ရဲ့အုပ်ဆိုးလာသူကစင်ဖြူမရှင်ပါမင်းတရားကြီးမကြမီမှာနှက်ရွာလာတော့မယ့်အကြောင်းကောင်းကောင်းသိချတဲ့စင်ဖြူမရှင်ဟာနန်းတော်ရဲ့မှာမိမိသားလျင်အခိုင်အမာအုပ်ဆိုးဖို့ကြံစီပါတော့တယ်အေးမြင်လာတဲ့စင်ဖြူမရှင်ဟာမိမိကသမီးတော်တွေကြီးပဲမွေးထားတာကြောင့်ဘရင်မယ်တော်မဖြစ်နိုင်ပေမဲ့ဘရင်ရောက်ခမတော်ဖြစ်နိုင်မယ့်အခွင့်အရေးကိုကောင်းကောင်းနားလည်ထားသူပါပဲ။ဒါကြောင့်မင်းတို့မင်းကြီးရဲ့သားတော်တွေကနေသူကြိုးကင်ချဲလဲလို့ရမယ့်တီဘောမင်းသားလေးကိုတမီးတော်ကြီးစုဖျားကြီးနဲ့လက်ဆက်ပေးပြီးတော့နန်းတော်တင်ဖို့ကြိုးပမ်းပါတော့တယ်။စင်မြူမရှင်ဟာလောလောဆယ်အနေအထားအရအာနာကလည်းရှိလက်နဲ့တကူနဲ့လှုပ်ရဲကင်ရဲရှိတဲ့တိုင်သားမင်းကြီးနဲ့တသားရဲပူပေါင်းပြီးမင်းတို့မင်းကြီးရဲ့သားတော်တွေကိုဥပေတံမြင်နဲ့ခေါ်ယူပြီးတော့ဖန်စီအချင်းချခဲ့ပါတယ်။အဲဒီနောက်မှာတော့ဘဲပုံဘဲနီးနဲ့မင်းတို့မင်းကြီးကသဘောတူကြမှမသိလိုက်ရပဲ။ဘရင်အမိန်တော်ဆိုပြီးတီဘောကိုတော်လေးကိုအင်းရှင်မင်းအရာအနှင်းနဲ့အမိန်တော်ပြန်စာထွက်လာခဲ့ပါတယ်။ဒီနေရာမှာဗဇက်ရာဇဝင်နေအရာတော့စင်မြူမရှင်ကမင်းတို့မင်းကြီးအလွန်နာမကျန်းဖြစ်ပြီးတတိမေမျောနေကလက်ဝေနှိပ်ပြီးတော့အတင်းယူဆောင်လာခဲ့ပါတဲ့။ဒါရီယိုမင်းကြီးတတိကောင်းစွာရှိနေကပြန်လည်ကြားသိပြီးတိုင်းပြည်ကိုသုံးပိုင်းခွဲလို့သားတော်သုံးပါးကိုဘရင်ကနေရထားဖို့အမိန့်တော်ကြီးချမှတ်ခဲ့ပေမဲ့လေအားလုံးဟာအချီးနှီးပါပဲစင်ဖြူမရှင်ကဘရင်ရဲ့အမိန့်တော်ကိုလုံးဝဂရုမစိုက်တော့ပဲယောဂတဲနေတဲ့မင်းတို့မင်းတရားကြီးကိုတဆောင်တနန်းထားဘသူနဲ့မှလည်းတွေ့ဆုံကိုမပေးတော့ပါဘူးဒီအရေးကိုအခွင့်ကောင်းယူပြီးတော့တီဘောကိုရော်လေးကိုအင်းရှိအရာထားမြဲထားကမင်းတရားနဲ့ရွာဆံပြီးတဲ့နောက်မှာတော့နန်းသိမ့်စေခဲ့ပါတယ်။ဒါပြင်မင်းတို့မင်းတရားကြီးကျမ်းမာတော်မူစဉ်ကာလကသူမကိုတောင်ညာဆံအရာရောက်ဖို့ပိတ်ပင်ခဲ့တဲ့မိဖုရားရည်နဲ့တကွမင်းသမီးမင်းမြေမင်းဆွေမင်းမျိုးအနွယ်တော်တွေအားလုံးကိုဖမ်းဆီးခဲ့ပြီးသားတော်ပေါင်း40ကျော်နဲ့အတူအားလုံးကိုတုတ်တင်ရှင်းလင်းပစ်ခဲ့ပါတယ်။ဒါကကုန်းမောင်ခေရဲ့သမိုင်းကြောင်းမှာအင်မတန်အကြီးတန်းလာတဲ့လက်စားချေပွဲလူသက်ပွဲကြီးပါဒါပေမဲ့အရာအလုံးကစင်မြူမရှင်စီစဉ်တဲ့အတိုင်းချုံးမွေနေကြတာတော့မဟုတ်ပါဘူးစင်မြူမရှင်စီစဉ်သမျှကိုလက်နဲ့ရင်းရင်ခြေနဲ့ဖြတ်ခဲ့သူကစွစူးလို့ချက်စနိုးခေါ်ကြတဲ့တမီးအရင်ဖြစ်သူညတော်စုဖျားလက်ပါညတော်စုဖျားလက်နဲ့တီဘောမင်းဟာငယ်စဉ်ကတည်းကရှင်ငန်းနေခဲ့ကြတဲ့သမီးကြီးစားတွေဖြစ်ပြီးတီဘောကိုရော်လေးကိုစုဖျားလက်ကတော်တော်လေးနဲ့နိုင်စားရှာပါတယ်။ဒ
ဒါကြောင့်မဟေတီဘိသိက်ခံယူတဲ့အခမ်းအနားမှာစင်ဖြူမရှင်ကိုရိုင်းလက်ဆက်ပေးဖို့စီစဉ်ထားတဲ့တီဘောဘီယန်နဲ့စုဖျားကြီးရဲ့အကြောင်းစုဖျားလက်ကခက်တီတီနဲ့ဝင်ထိုင်ပါတယ်။ဒီကမြမရာဇဝင်သမိုင်းမှာတခါမှမကြုံခဲ့ဘူးတဲ့မဟေတီနှစ်ပါးတပြိုင်တည်းချင်းမြောက်ကြီးညာပွဲကြီးဖြစ်သွားခဲ့ပါတော့တယ်။မြောက်နမ်းမတော်ဖြစ်လာခဲ့တဲ့စုဖျားလက်ဟာအမတော်စုဖျားကြီးကိုပတ်ထုတ်ခဲ့ပြီးမိခင်ဖြစ်သူစင်မြူမရှင်ကိုလည်းအရေးမလုတဲ့အပြင်တီဘောမင်းအဘော်ကိုလည်းအစွမ်းကုန်အာဏာလွှမ်းမိုးထားတာကြောင့်စင်မြူမရှင်ခမားလှုပ်မရတဲ့အနေအထားကိုရောက်သွားခဲ့ရပါတယ်။စင်မြူမရှင်တယောက်ဒီအခြေအနေကိုအစွမ်းကုန်ပြင်ဆင်မှုအတွက်ကြိုးစားခဲ့ပေမဲ့သူကိုယ်တိုင်လက်လွန်ထားတဲ့နန်းတွင်းလူသက်ပွဲကြီးရဲ့အကျိုးဆက်ကြောင့်ဘာတစ်ခုမှမထိရောက်ခဲ့ပါဘူး။နောက်ဆုံးမှာတော့အင်္ဂလိပ်လက်အောက်မှာခိုးလုံနေတဲ့မြောင်းအောင်မင်းသားကိုစားလွှာပါပြီးတော့တီဘောဘီယန်ကိုဖြုတ်ချဖို့နဲ့နန်းသိမ့်မှုအကြံစီတွေပေးဖို့ခဲ့ရမှာစားလွှာကအင်္ဂလိပ်တွေလက်ထဲကိုသာရောက်ရှိသွားပြီးမမပြည်ကြီးကန်ဆိုးမိုးမောင်ကြခဲ့ပါတော့တယ်။ဒါဟာကိုယ့်ဆက်ကိုမနိုင်တဲ့စင်ဖြူမရှင်ရဲ့လက်ချက်ကြောင့်ပဲဖြစ်ပါတယ်။ဗမာပြည်ကိုအင်္ဂလိပ်တို့သိမ်းပိုက်ခဲ့ပြီးတဲ့နောက်မှာတော့စင်မြူမရှင်ဟာသမီးတော်စုဖျားကြီးနဲ့အတူတဝယ်မြို့မှာတတိတခြားနေထိုင်ခဲ့ပါတယ်။စင်မြူမရှင်တယောက်ဇဘဝလုံးဝင့်ကျွားစွာနေခဲ့ပြီးနောက်နန်းကြမိဖုရားဘဝမှာတော့အရာရာကိုချို့တဲ့စွာဖြတ်တန်းရရှာပါတော့တယ်။အရှင်နှစ်ပါးကိုဖမ်းဆီးခေါ်ဆောင်သွားတဲ့နေ့ကကာနက်စလေတင်စီအနှံခဲ့တဲ့ယတနာပစ္စည်းတွေကိုပြန်လည်တောင်းဆိုရမှလဲမရရှိခဲ့ရှာပါဘူး။သူအရင်ကပြုတ်မှုခဲ့တဲ့လောက်ရက်ဆိုးတွေကြောင့်အင်္ဂလိပ်အစိုးရကလည်းစင်ဖြူမရှင်ကိုလက်ရဲဆက်ရဲရှိသူကိုအမျိုးကိုတုတ်တင်သူအဖြစ်မကောင်းမြင်ခဲ့ပြီး1889ခုနှစ်တဝယ်ပုံကံမှုအရေးအခင်ပေါ်ပေါက်ရာမှာတော့ယရနာဂီရီကိုပြောင်းရွှေ့မိန့်ချခဲ့ပါတယ်။အဲဒီလိုနဲ့ယရနာဂီရီမှာတစ်နှစ်ခန့်နေထိုင်ခဲ့ပြီးနောက်ပိုင်းမှာတော့မြမပြည်ကိုပြန်လာပြီးရန်ကုန်မြို့ဘရင်ကန်အိမ်တော်အနီးဝင်းစာလမ်းမှာအိမ်တလုံးဝယ်ယူနေထိုင်ခဲ့ပါတယ်။နောက်ဆုံးမှာတော့ကုန်းမောင်ခင်နှောင်းနန်းဆက်ရဲ့အာနာရှင်နန်းရမီဘုရားကြီးစင်ဖြူမရှင်ဟာတာမန်ရန်ကုန်ဆန်အိမ်လေးထဲမှာပဲချို့တဲ့စွာနဲ့နာမကျန်းဖြစ်ပြီးကွယ်လွန်ခဲ့ရှာပါတယ်။ကွယ်လွန်ပြီးတဲ့နောက်မှာလည်းကျွေးမိတွေကြံ့ရစ်ခဲ့ပါသေးတယ်။ပြည်သူလူထုကတော့စင်ဖြူမရှင်ရဲ့လောရက်ဆိုးတွေကိုမျက်ကွယ်ပြုပြီးစာပနဘွဲကိုစီကားတိုက်မြိုက်စွာဝန်းရံပေးခဲ့ကြပါတယ်။စင်မြူမရှင်ရဲ့ခေါင်းတော်ကိုတော့ရန်ကုန်ကနေမန္တလေးကိုပြောင်းရွှေ့သဲယူခဲ့ပြီးနန်းမြို့တော်အတွင်းမှာရှိတဲ့မင်းတို့မင်းတရားစီရဲ့အုံနန်းပြတ်သက်တော်အနီးမှာကောင်းမွန်စွာကုသွင်းမြုပ်နှံခဲ့ကြပါတယ်။ကဲပရိသတ်ကြီးတို့ဒီကနေ့တင်ဆက်ပေးသွားတာကတော့ကုန်းမောင်ခေရဲ့အထင်ကရအမျိုးသမီးကြီးစင်မြူမရှင်ရဲ့အကြောင်းပဲဖြစ်ပါတယ်။နောက်လည်းဒီလိုစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာမို့စောင့်မျှော်အားပေးနိုင်စင်မှုမမေ့ပါနဲ့နော်။